ဒူဇန်ထွလာ channel ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးကိုမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်ပါရစေ။အခုတင်ဆက်ပေးမှာကတော့နတ်ပြည်၆ထန်းနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ကျမတို့ရဲ့ channel လေးကိုလည်းစိတ်ဝင်စားတယ်ဆိုရင် like and subscribe လုပ်ပေးပြီးဘေးနားကခေါင်းလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါတယ်ရှင်။ဒါဆိုရင်တော့နတ်ပြည်၆ထန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ရှင်။နတ်ပြည်ချောက်တက်ဟာ31ပုံအတွင်းမှသာရှိတဲ့အတွက်နတ်သက်ကုန်ပြီးစုတည်ရင်တန်တရာမှာမိမိတို့ဆောင်ရွက်ခဲ့တဲ့ကုသိုလ်အကုသိုလ်အကြောင်းတရားတွေအပေါ်မူတည်ပြီးတော့31ပုံမှရှိတဲ့ဘဝမျိုးစုံကိုရောက်ရှိပြီးဘဝအသက်ကိုတဖန်ပြန်လည်ပြီးတော့ကျင်လည်ရပါတယ်နတ်ပြည်ချောက်တက်နဲ့ပတ်သက်ပြီးတော့ပထမတက်ဆတ္တုမဟာရာဇနတ်ပြည်အကြောင်းကိုတင်ဆက်ပေးပါမယ်အကြီးမှုကတော့ဒတရထဝိယုတခဝိယုပခကုဝေရနမင်းကြီး၄ပါးဖြစ်ပါတယ်နတ်သက်နှစ်တွေကတော့အနှစ်900တိုင်တိုင်ရှိပါတယ်လူသက်တန်းနဲ့တွက်ကြည့်မယ်ဆိုရင်နှစ်ပေါင်း6သန်းရှိပါတယ်ဇတုမဟာရာဇနတ်သက်တရက်ဟာဆိုရင်လူတွေရဲ့သက်တန်းနှစ်90နဲ့ညီမျှပါတယ်ရှင်နံပါတ်1နတ်ပြည်ထက်ကတော့တာဝရင်သာနတ်ပြည်ဖြစ်ပါတယ်တာဝရင်သာနတ်ပြည်ကတော့နာဆင်သူပရိသတ်ကြီးအတွက်စိတ်မနေတော့မဲ့နေရာတစ်ခုဖြစ်ပါတယ်မြတ်စွာဘုရားရဲ့စံတော်မဂိုက်တော်နဲ့လက်ရအထက်ဆွဲတော်ကိန်းဝတ်တော်မူတဲ့ယူဇနာတရားမြင့်ပြီးမြသားစီဖြစ်တဲ့ဆူလာမဏိစီတီပဏ္ဏကမ္မလမြကြောက်ဖြာတရားမြင့်ထိုင်တဲ့ကြောက်ဖြာလို့လည်းလူသိများပါတယ်ယရနာခုနှစ်ပါးနဲ့စီချေထားတဲ့ဝိဇယန္တာပြသက်လာပါစမ်းကြဲပြီးတော့နှစ်သက်ဖွယ်ရာတွေနဲ့ပြည့်စုံတဲ့နန္ဒာရေကန်နဲ့ဥယျင်ကြီး၅ခုတို့ရှိပါတယ်။အကြီးမှုကတော့မာကတရားမင်းဖြစ်ပါတယ်။နတ်သက်နှစ်ကတော့နှစ်ပေါင်း1000မှာလူသက်တန်းနဲ့ဆိုရင်တော့3.6ကဒီနှစ်ရှိပါတယ်။တာဝရင်သာနတ်သက်တရက်ဟာဆိုရင်လူသက်တန်းနှစ်100နဲ့ညီမျှပါတယ်ရှင်။နောက်ထပ်နံပါတ်3နတ်ပြည်ကတော့ယာမနတ်ပြည်ဖြစ်ပါတယ်အကြီးမှုကတော့သူယာမနတ်မင်းဖြစ်ပါတယ်နတ်သက်နှစ်ကတော့နှစ်ပေါင်း2000ရှိပါတယ်လူသက်တန်းနဲ့တွက်ကြည့်မယ်ဆိုရင်တော့ဂရေနှစ်ပေါင်း14.4ဂရေဖြစ်ပါတယ်ရှင်ယာမနတ်သက်တရက်ဟာဆိုရင်လူသက်တန်းနှစ်200နဲ့ညီမျှတယ်ဆိုပြီးတော့လဲစာပေကျမ်းဂန်တွေမှာရေးသားထားတာကိုပြန်လည်မျှဝေပေးလိုက်ရပါတယ်ရှင်လေးတမြောက်နတ်ပြည်ကတော့တုတိတာနတ်ပြည်ဖြစ်ပါတယ်။ဖျားအလောင်းနတ်သားဖျားအလောင်းတော်နတ်သားရဲ့မေတော်တို့ဆံမြန်းနေပါတယ်။အနာတပိန်တတိစာဒီတို့ကွယ်လွန်ပြီးတဲ့နောက်မှာသူတော်ကောင်းပုဂ္ဂိုလ်ကြီးဆံမြန်းရာနတ်ပြည်အထက်လည်းဖြစ်ပါတယ်။အကြီးမှုကတော့တန်တုတိတာနတ်မင်းဖြစ်ပါတယ်။နတ်သက်နှစ်ကတော့နှစ်ပေါင်း4000ဖြစ်ပြီးတော့လူသက်တန်းနဲ့တွက်ကြည့်မယ်ဆိုရင်တော့ဂရေနှစ်ပေါင်း58.6ဂရေဖြစ်ပါတယ်ရှင်။သူတိတာနတ်သက်တရက်ဟာဆိုရင်လူသက်တန်းနှစ်ပေါင်း400နဲ့ညီမျှတယ်ဆိုပြီးတော့စာပေကျမ်းဂန်ဒီမှာရေးသားထားကြပါတယ်ရှင်။နောက်ထပ်နတ်ပြည်အထက်ကတော့နေမာနရတိနတ်ပြည်ဖြစ်ပါတယ်။အကြီးမှုကတော့သူနေမိတနတ်မင်းကြီးဖြစ်ပါတယ်ရှင်။ဝိတာခာကျောင်းမဟာနမိန်မနရတိနတ်ပြည်မှာဆိုရင်သူမိန်တိတနတ်မင်းကြီးရဲ့နတ်မိဖုရားဖြစ်ပါတယ်။နတ်နှစ်သက်တန်းကတော့နှစ်ပေါင်း8000ဖြစ်ပါတယ်ရှင်။လူသက်တန်းနဲ့တွက်ကြည့်မယ်ဆိုရင်ဂရေပေါင်း230.4ဂရေရှိပါတယ်။နေမာနရတိနတ်သက်တရက်ဟာဆိုရင်လူရဲ့သက်တန်းနှစ်ပေါင်း800နဲ့ညီမျှပါတယ်ရှင်။နောက်ဆုံးနတ်ပြည်အထက်ကတော့ပရနေမီတဝသဝတိနတ်ပြည်ဖြစ်ပါတယ်။မြတ်စွာဘုရားရှင်ရဲ့သူတော်ကောင်းတွေကိုအမြဲတမ်းလိုက်လံနှောက်ယှက်တဲ့မန်နတ်မင်းဟာဤနတ်ဘုံမှာတီးတန့်ဗိမာန်နဲ့စံမြန်းနေတယ်ဆိုပြီးတော့ရေးသားထားပါတယ်။အကြီးမှုကတော့ဝတဝတိနတ်မင်းဖြစ်ပါတယ်။နတ်နှစ်သက်တမ်းပေါင်း16000ရှိပါတယ်။လူသက်တမ်းနဲ့တွက်ကြည့်မယ်ဆိုရင်တော့ဂရေပေါင်း921.6ဂရေဖြစ်ပါတယ်ရှင်။ပရနေမီတဝတဝတိနတ်သက်တန်းတရက်ဟာဆိုရင်လူသက်တန်းရဲ့နှစ်ပေါင်း1600နဲ့ညီမျှပါတယ်ရှင်။ဟုတ်ကဲ့နားဆင်သူပရိသတ်များရှင်အခုတင်ဆက်ပေးခဲ့တာကတော့နတ်ပြည်6ထက်ရဲ့နတ်မြေအခေါ်အဝေါ်တွေနဲ့တစ်ထက်ချင်းစီမှာရှိတဲ့နတ်တွေအကြောင်းနဲ့နတ်သက်တန်းအကြောင်းကို
နားဆင်သူတို့အတွက်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ရှင်။နက်ပြီ6တန်းဟာ32ပုံအတွင်းမှာသာရှိတဲ့အတွက်နတ်သက်ကုန်ပြီးစုတင်ပြီးတန်တရာမှာမိမိတို့ဆောင်ရွက်ခဲ့တဲ့ကုသိုလ်အကုသိုလ်အကြောင်းတရားတွေပုံမူတည်ပြီးတော့32ပုံမှာရှိတဲ့ဘဝမျိုးစုံကိုရောက်ပြီးဘဝအသစ်ကိုတဖန်ကျန်လဲရပါတယ်။ဒါကြောင့်32ပုံကနေအပီးတိုင်းကင်းလွတ်ပြီးဘဝအသစ်ထမှန်မရှိတော့တဲ့မျက်နှိပ်ပံကိုရရှိဖို့အတွက်ရည်မှန်းပြီးတော့တရားဘာဝနာတွေကိုဆရာတော်ဘုရားကြီးတွေကကြင်ကြံပွားများဖို့အတွက်လည်းတိုက်တွန်းနေတာပဲဖြစ်ပါရဲ့ရှင်။နားဆင်သူပရိသတ်များရှင်အခုမျှဝေတင်ဆက်ပေးခဲ့တာကိုကြိုင်နှစ်သက်မယ်လို့မျှော်လင့်မိပါရဲ့ရှင်။ကျမတို့ရဲ့ Tuzen Dollar Channel လေးကိုလည်းစိတ်ဝင်စားတဲ့ဆိုရင် Like and Subscribe လေးလုပ်ပေးပြီးတော့ဒီနာကခလောင်းလေးကိုနှိပ်ပြီးတင်ဆက်သမျှဗီဒီယိုတွေကိုအားပေးဖို့အတွက်လည်းဖိတ်ခေါ်ပါရရှင်။နားဆင်သူပရိသတ်များအားလုံးကို Tuzen Dollar Channel မှာကျေးဇူးတူပဲတင်ရှိပါရရှင်။